哦，对嘛，够看啊！帮侬你打电话，培养那边对嘛，一路老没收入，先用来拉比较，骨头保养比较拉吧。然后他路他不拉稀打路打帮侬，但先用的话嘞，我过来没老难打，够看乌西比老的好，过来脑干的拉比较，都骨头拉有点的薄薄喏。哎呦，哎呀，我刚买来的块是第六秒的西亚嘞，先用的六秒，第六秒的拉比较帮侬，路两毛多，配备也够看下来，人接触的嘛来了。说他咯。มาเก้าบ่เนาะตุ้มยาเรียกูตุ้มยาเรียโอ้เสด็จนั้นเนี่ยรู้ได้หาเรื่องเลยต้องการรู้ว่าสาต้องนับเฉยๆด้วยแต่รู้ว่าอากูตัวเฉยๆบ่เนาะทำสาเก้าเนี่ยดีบ่ถ้าสอถ้าบ่ว่าสันดีโลเลยไปถ้าบ่ว่าสันดีบ่ว่ามาไปกูสาเลยอะมาทำไมตุ้มยาเรียกูแต่ถ้ารู้ไปเลยหามหกเพนเนี่ยตุ้มยาเรียกูจะมาหกเพนเนี่ยตุ้มยาเรียรู้แล้วจ่ายเรียอารมณ์สามเอ็มส่วนเนาะถ้ามะกังบ่เนาะเพราะฉะนั้นอาชิบัวเรามากูมะกังโลดีบัวมาดีโลงงแงเป็ดๆဖြစ်ပြီးတော့သူများပတ်စံလိန်စားနေရတာဗောเนาะအဲ့တော့ဒီဘัวမှာကောင်းအောင်မနေဘူးဆိုနောက်ဘัวနောက်ဘัวနောက်ဘัวတွေမှာဒီထက်ပိုဆိုးဘယ်ရှိရဲ့ဗောအဲ့တော့အဲ့လိုမျိုးလုံနေတဲ့လူတွေအကုန်လုံးကိုရှုံချပါတယ်ပြီးတော့အဲဒီအဖိုးဘွားတွေကိုဗောเนาะသူခိုင်းကန်နာနဲ့ဖွဲ့စည်းပြီးတော့သူတို့တွေတောင်းစားခိုင်းတဲ့အဖွဲ့အစည်းတွေဗောเนาะဆိုသူများမျက်ရည်တွေသူတို့စားနေကြတာသူတို့တွေစားဝင်လာဗောသူတို့ရဲ့ထမင်းလို့ဆိုတော့အဲ့လိုမျိုးအဖွဲ့အစည်းတွေရောဒီလိုလိန်စားတဲ့လူတွေရောအကုန်လုံးဗောเนาะရှုံချပါလေရှင်ဝါတော့ရှင်ဝါတော့အလှူကတော့အမြဲလုံးဖြစ်တယ်ဘာဖြစ်လို့ဆိုရှင်ဝင်ရဲ့ဝင်ငွေရဲ့၁၀ပုံတစ်ပုံရှင်ဝါအမြဲဖယ်တယ်ပေါ့နော်တသိန်းဆိုတသောင်းဖယ်တယ်၁၀သိန်းမှာတသိန်းမဖယ်နိုင်ဘူးဆိုရင်တောင်မှ5,000လောက်ကိုတသက်ဖယ်တယ်အဲ့ဒါကတော့ရှင်ဝင်ရဲ့ဥပ္ပဖျားပေါ့နော်ဖျားတရားတန်ခါမိဘဆရာအတွက်ရှင်ဝင်၁၀ပုံတစ်ပုံအမြဲတမ်းဖယ်တယ်ပေါ့နော်အဲ့ဒီပတ်စံတွေကပဲရှင်ဝင်လှူတာဟာရှိရဲ့အဲပြီးတော့ခါကြတော့ဒီဖျားအတွက်သုံးတာရှိရဲ့မိဘကိုပေးရတယ်ရှိရဲ့ဆိုရှင်ရဲ့ဝင်ငွေရဲ့စေဘုံတပုံတော့ဒါလှူဖို့အတွက်တသက်ဖယ်ဖြစ်တယ်ပေါ့နော်ကိုယ့်ရဲ့ဝင်ငွေရဲ့ပထမအဦးဆုံးဝင်ငွေကိုရှင်ကဘယ်တော့မှကိုယ့်ကိုယ်ချိုးအတွက်မသုံးအဲ့လိုဦးဖျားဖယ်ပြီးတော့မှရှင်ကသုံးတယ်ပေါ့နော်အဲ့တော့အလှူတန်းကအငဲလို့ဖြစ်ပါတယ်ဘာလို့ဆိုအဲ့ပစံနေနဲ့လှုပ်ဖြစ်တယ်ပြီးတော့ဖျားတွေတဲဖြစ်တယ်ရှင်ရော Facebook မတင်တာပေါ့နော်ဆိုတော့ကိုယ့်ရဲ့အဝင်းချင်းမှရှိရဲ့ဆွေမျိုးမိမအဲတိတ်စင်မပြေရဲ့လူတွေကိုကိုတက်နိုင်တဲ့လောက်လေးပေးဖြစ်တယ်ပေါ့နော်ဆိုတော့ပရဟိတဆိုတာကလူတိအောင်လို့ဟိုငါဒါလောက်ပါတယ်ဆိုပြီးတော့ပြောနေမှဒါပရဟိတမဟုတ်ဘူးကိုပဝင်းချင်းမှရှိရဲ့အစင်မပြေတဲ့လူတွေကိုကိုတက်နိုင်တဲ့လောက်လေးဟိုကိုကူညီပေးလိုက်တာလေဒါပရဟိတပေါ့နော်အဲ့တော့ရှင်ကတော့ Facebook တွေတော့ဘာလို့မတင်ပြဘူးဒါပေမဲ့အများအားတော့လူတက်နိုင်တဲ့လောက်အများအားလူဖြစ်တယ်ပေါ့ဟောရှင်ကဗကံမှာရှိပါဗကံအမန်တက်မှာရှိမယ်ပြီးတော့ပခုတ်ကူရိုးမဟိုတယ်အလုပ်တဲ့မန်တက်မှာရှိမယ်နော်မန်နဲ့နှစ်ခုကူးမှာပေါ့ဘန်းနေရှင်တို့ကအရင်စင်ပြေသွားတာပေါ့ပကံမှာပွဲရတဲ့အချိန်မှာပဲတိုက်ဆိုင်ဒီဘက်ကပခုတ်ကူကလည်းလှန့်ချိတ်တော့ရှင်ကနှစ်ခုကူးပြီးတော့ပေါ့ဆိုမှာပေါ့ဘာလို့ပြီးတော့ဒီနေ့တကြံရှင်ကအရင်ရင်ခုန်တယ်ဘာလို့ဆိုနှစ်တိုင်းနှစ်တိုင်းရှင်ကတကြံမှာတရားစခန်းဝင်တယ်ပြီးတော့အိမ်မှာနေတာများတယ်ပေါ့နော်၄-၅နှစ်လောက်ရှိပြီအဲ့လိုနေတာဒီနေ့ကပထမအောင်ဆုံးဖြော်ပြေးသွားမှာဆိုတော့ရှင်ကအရင်ရင်ခုန်ပါတယ်ပြီးတော့ရှင်ကိုဒီ chicken နဲ့ fan နေနေလဲတွေ့ရမယ်ပေါ့နော်အဲ့တော့အရန်ကိုရှင်ခုံနေပါတယ်ဒီနေ့တကြံကိုအကောင်းဆုံးလုံနိုင်မယ်လို့လည်းကိုကိုကိုယုံကြည်ရဲ့အဲ့အတွက်လည်းပြင်ဆင်ထားပါတယ်ဖက်ရှင်ကအရန်ကော်ချင်တာပေါ့နော်ရှင်နိုင်မယ်ဆိုရင်အရန်ကော်ချင်မမဲ့အဲဘယ်လိုအမိုက်စားရဖြစ်ချင်မမဲ့ဒါပေမဲ့ရာသီဥရုရဲ့ပြီးတော့ကိုတကြံတွေ၄ရက်မှာကိုအရန်ကဲထားပြီးတော့အရန်နေဝစ်ပလိုက်မယ်ဆိုရင်ကိုရသားရပျက်စီးရရှိမယ်ဘာလို့ဆိုရှင်ကတကြံရထိမယ်စင်မမနေထိုးမယ်ပြီးရဲ့ချိန်ကကြတော့ဒီအကူပြောင်းသွားရတယ်နဲ့ဆိုအသားရရန်ပြက်စီးမှာပေါ့နော်အဲ့တော့ရှင်ကတော့တကြံဖက်ရှင်ရောအများသူငါရဲ့မျက်စိထဲမှာလှနေမယ်ပေါ့နော်လှပပနဲ့ဟိုအမြင်မြိုင်းနဲ့အမြင်မြိုင်းနဲ့ဖက်ရှင်မျိုးတွေပဲစဉ်းစားထားပါတယ်ဖြစ်နိုင်မယ်ဆိုရင်တော့အရန်ကော်ချင်တာပေါ့နော်ရှင်ကပကံဟိုပေါ့ဒါကတော့အများတော့ဖျားဖူးရောက်ဖြစ်တယ်ဖြော်ပြေးရေးအနေနဲ့ကတော့ဒါပထမဆုံးပဲပြီးတော့ခါကျတော့ဟိုပေါ့ရှင်ကအဲ့မှာဖိုတိုရှူတင်နေပါတယ်တော့ရိုက်ခုတယ်ပေါ့နော်ဒါရှင်ရောမှာအိမ်မက်တစ်ခုရှိရဲ့ဗကံမှာစကားရမ်းရိုက်ချင်တာပေါ့အခုချိန်ဒီလိုအိုက်ဆန္ဒမပြေသေးဘူးပေါ့နော်ဒါပေမဲ့ကိုယ့်ရဲ့အမှုပညာနဲ့ဗကံကြီးမှာသွားပြီးတော့ဒီလိုမျိုးသွားဖြော်ပြရမယ်ဆိုတော့ရှင်ရောပြောတယ်ပေါ့နော်ညှော်လင်းချက်လေးလမ်းစာလေးပွင့်လာပြီလို့လည်းကိုယ့်ကိုအဲခံယူရဲနောက်တစ်ခုကရှင်ရောအခုလိုသွားရတာကိုလည်းရှင်ရောပြောတယ်ဘာလို့လဲဆိုတော့ရှင်ရောမှာအမြဲလုံနေကြအချင်းတစ်ခုရှိရဲ့ပေါ့အဲ့ဒါဘာလဲဆိုတော့ဒါအကုန်လုံးကိုရှင်ရော sharing လုပ်ပေးတာပါဒါရှင်ရောလုပ်တဲ့ဟာလေးပေါ့နော်ရှင်ကဗကံကိုရောက်တဲ့အချိန်တိုင်းပေါ့နော်ဗကံကိုရောက်တဲ့အချိန်ဘယ်အချိန်တိုင်းဖြစ်ဖြစ်ဘယ်အချိန်မှရရဗကံမျိုးနင်းလိုက်ပြီဆိုတာနဲ့ရှင်ကလုံနေကြအဓိဋ္ဌာန်တစ်ခုရှိရပေါ့နော်အဲ့ဒါဘာလဲဆိုတော့ရွှေစည်းကုံစီရော်ကြီးပေါ့နော်ရွှေစည်းကုံစီရော်ဘုရားကြီးမှာ12ဌာနရွှေသင်္ကန်းကပ်ပူဇော်တယ်ဆိုတဲ့ဟာရှိပါတယ်အဲ့ဒါကိုရှင်ကဗကံကိုရောက်တဲ့အချိန်တိုင်းအခုချိန်ဒီတစ်ခေါက်မှမပြတ်ဘူးပေါ့နော်ဒါရှင်ကအမြဲတမ်းလုပ်တဲ့ဟာမဖြစ်မနေလုပ်တယ်ဗကံကိုဖြတ်သွားတယ်ဆိုရင်တော့မှရှင်ကလုပ်တယ်အဲ့ဒီတော့ရအောင်ဝင်တယ်ပေါ့နော်ဘာလို့လဲဆိုတော့ဒါရှင်ရဲ့သစ္စာအဋ္ဌံပေါ့နော်ဒါဘာပဲနေလူတိုင်းကသစ္စာရှိရင်ပို့ပြီးတော့
တစ္ဆာဆူတယ်မေတ္တာဆူတယ်ပေါ့နော်အဲ့တော့ပို့ပြီးတော့ကိုယ်လုတ်တဲ့ဟာကြမ်းတဲ့ဟာအောင်မြင်တယ်ပေါ့အဲ့တော့ရှင်ဝါအကုန်လုံးပြောချင်တာတခုခုထားပေါ့နော်ဒါကတော့အမှုပညာကြောင့်ပြောရင်းနဲ့ရှင်ဝါ share ပေးလိုက်တာပါအဲ့မို့ရှင်ဝါဆိုရင်ဘကံဝင်ရောက်တဲ့အချိန်တိုင်းဒီရွှေစည်းကုံစေတော်ဘုရားကြီးမှာတသနာဌာနရွှေသင်္ကန်းကပ်ပြီးတော့အမြဲတမ်းပူဇော်တယ်ဆိုတော့အဲ့ဒါကြောင့်မလို့ပဲဒီဟာလေးကတိုက်တိုက်ဆက်ဆိုင်လာပြီးတော့ဖြစ်တယ်လို့ရှင်ယုံထင်တယ်ပေါ့နော်ယုံကြည်မှုပေါ့နော်အဲ့တော့ဖြစ်ချင်တဲ့ဆန္ဒလေးတွေမျှော်လင့်ချက်လေးနည်းနည်းလေးအယောင်တန်းလာပြီလို့ထင်ပါတယ်အဖြစ်နိုင်မယ်ဆိုတော့မြန်မာနိုင်ငံအနှံ့အပြားကိုသွားကျင်တာပေါ့နော်ပြီးတော့ရှင်ယုံစိတ်ထဲမှာခံယူထားတာရှင်တို့ဒီအမှုပညာသမားတွေရဲ့အောင်မြင်ဆိုတဲ့နေရာတွေကပုတ်ပါရှိမယ်ဘကံရှိမယ်မေမျိုးရှိမယ်ရွှေဆိုင်ရန်ရှိမယ်ပေါ့နော်ပြီးတော့တောင်ကြီးတို့အောင်မန်းတို့ဒါသူတို့အဲ့မှာရိုက်တဲ့ဇာတ်ကားတော်တော်များများပေါ့နော်အဲ့ဒါတွေအရန်ကိုအောင်မြင်ကြတာရှင်ယုံတွေ့ရတယ်ပေါ့နော်အဲ့တော့ရှင်ယုံကတော့အခုပကံကိုသွားရတယ်ဆိုတော့ရှင်ယုံတခြားမရောက်တဲ့နေရာကြီးရှိရဲ့မဖြစ်တဲ့နေရာကြီးရှိရဲ့ပေါ့နော်ဆိုတော့အဲ့ဒါတွေလည်းရောက်ချင်ပါတယ်ပြီးတော့ပုတ်ပန်းကအောင်မြင်လို့အဲတတ်မှတ်ထားကြရပေါ့နော်အဲ့တော့ရှင်ယုံပုတ်ပန်းမှာလည်းဇာတ်ကားလေးတကားရိုက်ထားတယ်ဆိုတော့ရှင်ယုံဆန္ဒလေးကတော့သုံးခုပြေသွားပြီပေါ့မင်းမျိုးမှရိုက်ဖူးတယ်ပကံမှာရိုက်လိုက်ရတယ်ပြီးတော့အဲပြီးတော့ပုတ်ပန်းပေါ့နော်အဲ့တော့တခြားဟာလည်းရိုက်ချင်ပါတယ်အဲ့ဒါပြီးပြီဆိုရင်တော့ရှင်ယုံလှုပ်ချင်တဲ့ဟာလေးတွေဖြစ်လာမယ်လို့အဲ့လိုစိတ်ယုံကြည်ချက်လေးပေါ့နော်အဲ့လိုလေးတော့အခံစားမိပါတယ်ရှင်ယုံကလေကားရိုက်ပြီးတော့ကားကမထွက်ဘူးအခုရှင်ယုံကပေါ့နော်ဟိုကဥဝင်ထုံထုံထုံနဲ့ရိုက်ထားတယ်တစ္ဆာနန်းတော်ဆိုတဲ့ကားပေါ့အဲ့ကားထဲမှာရှင်ယုံစင်းအားဖြင့်တော့အများကြီးမပါဘူး6စင်းလောက်ပဲပါတယ်ပေါ့ဒါပေမဲ့ကိုစီနီယာတွေနဲ့ရိုက်ချင်တယ်ဥဝင်ထုံထုံနဲ့တကယ်ရိုက်ချင်တဲ့အတွက်ရှင်ယုံသွားရိုက်ပေးထားရှိရပေါ့အဲ့ကားကတော့ဒီ20ရက်မှာတို့ယုံတင်မယ်လို့ပြောတယ်အကျညာထားရပေါ့နော်ဒါပေမဲ့အခုဟိုကြောင်ညာထားတဲ့တို့ဒီထွေလာရပါရဲ့မှာတော့ရှင်ရုံးနာမည်တော့ထိုးပေးမထားသေးဘူးအခုချိန်ဒီပေါ့နော်ဆောအဲ့ဒါလေးကတော့နည်းနည်းစိတ်မကောင်းဖြစ်တာပေါ့နော်ဒါပေမဲ့ကို့အချိန်နေကနာမည်ထိုးပေးရလောက်အောင်မကောင်းသေးလို့ပဲဘယ်လိုလဲတော့မသိရှင်ရုံးတော့စူးစမ်းထားတာပဲပေါ့နော်ဒါပေမဲ့ဟိုကိုတရုတ်ဆောင်ထားတဲ့ဟာလေးဆိုတော့ကို့နာမည်လေးရောပါချင်တာပေါ့နော်အဲ့တော့ဒီ20တက်မှာတော့ဒီသစ္စာနန္ဒအောင်ဆက်ရုပ်ရှင်ကားကြီးမှာရှင်ရုံး6စင်းလောက်ပဲပါလာတာပါအဲ့ဒါလေးတော့ယုံတင်မှုရှိပါတယ်မပါဘူးဒါရှင်ရုံးကလည်းအဲ့တော့ရိုက်ပေးလိုက်တယ်ဆိုတော့လေဥဝင်ထုံထုံနဲ့မလို့ရိုက်ပေးလိုက်တာပြီးတော့ဈားလေးကရှင်ရုံးနဲ့ခင်တဲ့အဲ့ဒီဒီဘက်ထုတ်လို့ရအကိုတရောက်လေသူချိတ်ပေးတော့ခါကျတော့အဲ့ကိုကရှင်ရုံးကဟိုအရင်တော့ဆိုကားတိုင်းမရိုက်တာသူသိရေပေါ့နော်သူလှမ်းပြောတယ်ဆိုတော့ကို့တော့မကောင်းရင်သူလှမ်းမပြောဘူးရှင်ရုံးနဲ့မျက်နှာနားမယ်မောင်နှမလို့ဖြစ်နေအကိုပေါ့နော်အဲ့တော့ငါညမနေရိုက်မလားဆိုတော့ကိုကြီးလို့ရိုက်မယ်လို့ပြောလိုက်တာပေါ့နော်သူတို့လည်းအတားကြီးပေးပြီးတော့ကိုကိုခေါ်ရိုက်တာပဲဆိုတော့နမမပါလာတာကိုလည်းရှင်ကမပြောပါဘူးဒါသူတို့လည်းတခုခုကဖြစ်လို့နေမှာပေါ့ဆိုသူဖုန်းဆက်ပြီးပြောပေးရပေါ့နော်အဲ့ producer site ကိုဆိုတော့သူတို့တရက်ထည့်ပေးလိုက်တယ်ဟိုပုံလေးမှာပေါ့နော်ထည့်ပေးပြီးတော့အခုကျတော့မပါလာတော့ဘူးဆိုတော့ရှင်မပြောတော့ဘူးလေပြောတော့ဆိုတော့ကိုအများကြီးလိုအပ်နေသေးလို့ပဲကိုခံယူလိုက်တယ်ဒါပေမဲ့အနုပညာလုံနေစူးစမ်းခြင်းနဲ့လူတယောက်အတွက်တော့ကိုနာမည်လေးတော့ကိုလောက်ထားလေးတော့ပါခြင်းတာပေါ့နော်